ဒီနေ့စီစဉ်လေးကတော့ဝါရန်နေပြန်ဘယ်သူနိုင်စီစဉ်မဲ့ဖြစ်ပါရဲ့မိုက်ကွေအချက်သာဖိုင်လေးပါမလို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ချန်ပေးပြရစီတာ။အိုးမိုက်ဂေါ်မိုက်လေးကျွန်တော်ဒီဗီဒီယိုကြည့်ရအောင်လုံးဝစိတ်လုံးချနိုင်ခင်ဗျာ။အိုးမိုက်ဂေါ်ပြအိုးရှစ်မိုက်ကွေမင်းမသားပြခွေးတလေး Louis gave me channel ဒီလိုယူတန်ဟော့ကလင်းနဲ့ဝါရန်နဲ့ဆိုရင်ဘယ်လိုနိုင်မလဲခင်ဗျာဒီလိုယူတန်ဟော့ကလင်းနဲ့ဝါရန်နဲ့ဆိုရင်တော့ဝါရန်ပဲနိုင်မှာဒါမဲ့ဒီမြူတန်ဥစ္စာနဲ့မြူတန်ဥစ္စာဆိုရင်တော့လူနိုင်လဲရောမသိဘူးဗျာဟော့ကလင်းနေရာလဲတော်တော်ကျမ်းနေဗျာဟိုကဖိုက်တာဒမ်ဘရိုသူ့ရဲ့ပေါဝါလဲရှိရယ်အိုးမိုက်ဂေါဒမ်သိသွားပြီအာမြန်လိုက်တာဘရိုဟိုပေါဝါလဲပေါ
တော့ဒီကောင် expose ပြင်တော့မှဝါတဲ့ AC ပဲဗျာ AC ပဲတိတာတစ်ချက်ချင်းတစ်ချက်ချင်းထောင်းတာ AC ပဲဘာမှမလိုလိုက်ဘူးခင်ဗျာ Oh my god Oh ဒီကောင်လည်းတော့တော်တော်ကျန်တော့ပြီဗျာဒီကောင် magic တွေလည်းတက်တယ်ဆိုတော့တော့တွေ့လား Damn bro damn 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 Oh my god ဒီ Oh ဝါတဲ့ရဲ့တစ်ချက်တည်းရိုက်တာရိုက်တာရိုက်တာဒုံဒုံဒုံရှေ့ပဲရိုက်တာပါဝါမသုံးတော့ဒီတိုင်းမဟုတ်ဟိုရှေ့တို့တစ်ချက်တစ်ချက်စီရိုက်တာပဲ Damn bro Holy shit ဒီကောင်ကြီးတေးသွားပြီလားแกเมียนไล่ละเปียอ๋อตะเกยนี่ซะอ่ะจนเปลี่ยนท่าลงไปทีน่ะไม่ท่าอูเปียโอเควาเรไม่ไหนมาเอ้ดิบารอบตะกองเนี่ยแท็กไฟบามั้ยครับเนี่ยโอ้มายก็อดแดมดิกองพอเลเวลเปลี่ยนเลยส่วนเนาะวาเรอ่ะตู้เนี่ยโอ๊ซ่าต้องว่าได้มั้ยครับเนี่ยโหหมုပ်เดียวซ่าดิสุดยอดวาเนี่ยหมုပ်เดียวซ่าแดมโบรแกแต่ไม่ลาอยู่แดมจ่ายเปียรอบแดนอยู่ตะเกยโหตลอดไม่ได้เปียจนวาเรของเราตลอดจ่ายเลยครับDamn bro drop my day okay dodger creeper mutant creeper oh my god ဒီ creeper ကြီးလည်းတော်တော်ကျန်းတယ်เนาะဒီမှာတော်တော်အခြားဟို fight တွေထဲမှာပါပြီဆိုရင်ဒီ creeper ကြီးကအနိုင်ဆုံးပဲဗျာအခြားကောင်တွေနဲ့ fight ပြီဆိုရင်တို့တော့လေ micro mode ဟမ်ပြောလို့ရှိတယ်ပျောက်သွားပြီ damn bro ဘယ်လိုရော holy shit damn မာတယ် oh my god snow golem mutant skull golem snow golem oh my god die holy shitအချုံကြီးနဲ့ဒဲအိုမြေကြီးရောက်တော့အချုံတွေထွက်လာမစိုးလို့ပြောမှာပဲဒါမဲ့ဟင်းဝါတဲ့ဖြုံဖြုံထင်တာကျွန်တော်ထင်တော့โอเคဒီဥစားကြတော့ဒီကောင်လေးကြတော့ဘယ်လိုလဲတော့မသိဘူးခင်ဗျာကြည့်ကြအောင်ဘယ်လို fight လဲ Oh my god အော်ဒီကောင်လေးပေါ်မြောက်တာလေဟင်းဒီလိုလေးပေါ်မြောက်ပြီစက်ကြိုင်နဲ့ထူအေးစေးပဲအပေါ်မြောက်တော့โอเคဒါဆိုရင်တော့ဒီကျွန်တော်ထင်တော့ဒီအောက်ကကောင်ပဲနိုင်တယ်ထင်တာပဲဘာလဲဆိုတော့ဒီကောင်ကလေဝါမြောက်လိုက်ဆိုကြည့်လိုက်ရင်ဝါတိုင်းဘာမှလုံမရတော့ဗျာအဲ့ဆိုရင်တော့ဝါတိုင်းရှုံးတယ်ဆိုတော့ကျွန်တော်ထင်တယ်ဗျာဝါတိုင်းဒီဘွဲတော့ရှုံးမှကျွန်တော်ထင်တယ်တကယ် Oh my god အပေါ်လေးကိုရောက်သွားပြီ damn bro ကြည့်အောင်တိမ်နေအောင်မြင်းနေရတယ်မယ်ပုံမှန်ရေကိုရင်ဝင် Oh my what the hell oh အောက်ကိုပြုတ်ကြိုက်အောက်ကိုပြုတ်ကြိုက် yes yes လောက်တာ damn come on လောက်တာ ah shit ဟာဟိုအချောက်တွေထွက်လာပြီ damn bro Oh my god ဝါတိုင်းရဲ့လေကျန်းနေဗျာတစ်ချက်ပြီးချက်ချက်ပြီးချက်ရိုက်တဲ့ကြားမှာပဲပြောင်းဆုံးသွားခဲ့ပါပြီ Oh my god explode လဲလောက်သေးရဲ့ Damn bro Warden ကတော်တော်ကျန်းနေဗျာ Vindicator Okay Mute Vindicator Oh my god ဒီခုနကဟောစာနဲ့မတူတော့ဒါအကျတော့တင်းမုတ်ဒီပါလိုက်တင်းမုတ်လားပစိန်ဒုံဘူး Come on eh ဘယ်ရောက်သွားပြီ Oh my god အေးဒီလိုလေးထုံမှာပေါ့ငါကောင်လဲသွားပြီထင်တာတေးသွားပြီများလားလို့တေးလို့မဖြစ်ဘူးငါကောင်လုတ်ရိုက်ကွာ Warden ကိုရိုက်ပြီ Warden လည်းဖြုံမဖြုံထင်တာပဲငါချင်းတော့တကယ်တကယ် Warden က AC ပထမဆုံးရေးတော့ပဲDamn bro လောက်ရိုက်ဆောင်အာရှော်ပြီလေငါ့ရဲ့ Vindicator ကြီးရတယ်ရှော်လာပြီ Damn bro မရှော်ပါနဲ့အာတကယ်ရှော်တာ Iron Golem နဲ့ Mutant Iron Golem Oh my god ကျွန်တော် Iron Golem နဲ့အများကြီးတွေ့ဘူးရဒါပေမဲ့ဒီ Mutant Iron Golem ရတော်တော်မိုက်တယ်ဗျာမာဆယ်ကြီးကတော်တော်တောင့်တယ်ခဗျာတကယ်ကြီးမိုက်တယ် Damn bro Holy shit ကဲကဲလုံစမ်းမမြောက်လေမမြောက်ဘူးလား Damn ဒီကောင်လေးလေးနေကြမမြောက်တော့ထင်တာပဲ Okay ဒါဆိုတော့ဘယ်လိုနိုင်ရမလဲ Warden Warden Oh Warden ရှုံးသွားပြီ Bro မဖြစ်နိုင်ဘူး Okay ဒီနေ့ video ကတော့ပါပဲအားလုံးပဲဒီ video လေးကို send ရှင်ပေးလို့ကျေးဇူးတင်ပါတယ် channel လေးဆိုရင်ကျွန်တော်ရဲ့ Louis Gaming channel လေးကို like and subscribe လုပ်ထားပြီးမမေ့နဲ့နော်ကျွန်တော်ရဲ့ next goal က 50k မလို့ကျွန်တော်ရဲ့ channel ကို channel တက်လေဆိုရင် subscribe လေးလုပ်ထားပြီးကိုလုံးဝမမေ့ပါနဲ့ခင်ဗျာအားလုံးပဲ bye bye ကျွန်တော်ကတော့ Louis ပါ